ဆက်လက်ပြီး Pons Beauty Council ရဲ့အဖွဲ့ဝင်တဦးဖြစ်တဲ့နင်းနီခင်ဆောင်မှလည်း Pons Anticlear ထုတ်ကုန်များအသုံးပြုခြင်းနဲ့သူမရဲ့အတွေ့အကြုံများကိုမျှဝေပေးခဲ့ပါတယ်ဆက်လက်ပြီး Pons Anticlear ကိုအသုံးပြုပြီး၃ရက်အတွင်းမှာပဲအမျိုးသားနဲ့အမျိုးသမီးအများစုအားဆိုရင်ဝက်ကြံတွေတိတိတသားရွံ့နှင်းသွားကြောင်းကိုလည်းPost Institute ရဲ့စမ်းသပ်ထားတဲ့ရလဒ်များအပေါ်အခြေခံထားတဲ့သက်သေများကိုလည်း project သားဖြင့်ပြသပေးခဲ့ပါတယ်။အဲဒီနောက်မှာတော့မြန်မာနိုင်ငံရဲ့ထိပ်တန်းအရေးပြအထူးကုဆရာဝန်များမှလည်းပုံမှန်အရေးပြထိမ့်သိမ်းမှုဆိုင်ရာထုတ်ကုန်များနဲ့ဝက်ချံအတွက်အမျိုးမျိုးကုသနည်းစနစ်များအကြောင်းကိုဆွေးနွေးခဲ့ပါတယ်။အရေးပြထိမ့်သိမ်းမှုဆိုင်ရာအကြောင်းအရာများနဲ့ပတ်သက်ပြီးတော့လည်းဒေါက်တာထွန်းဦးစောမှအခုလိုပဲဖြေကြားပေးခဲ့ပါတယ်။ကျွန်တော်ကတော့ဒေါက်တာထွန်းဦးစောပါဒီဒေါက်တာစကင်အရေးပြဆေးခန်းကပါဒီနေ့ကတော့ကျွန်တော်တို့ကတော့ဒီကျွန်တော်တို့ဒီ Pons နဲ့ပူးပေါင်းပြီးတော့ပေါ့လေနော်အရေးပြနဲ့ပတ်သက်တဲ့ယောဂါပေါ့ဝက်ချံပေါ့ဝက်ချံနဲ့ပတ်သက်ပြီးကျွန်တော်တို့ဒီ consultation လေးလာလုပ်ပေးတာပါသူတို့ရဖြစ်နေတဲ့ပြဿနာလေးတွေ treatment လေးတွေအကြောင်းပေါ့လေနော်လာပြီးဆွေးနွေးပေးတာပါဒီမှာကတော့ဒီကကျွန်တော်တို့ကတော့ဒီသူတို့ရပြဿနာလေးတွေကိုနားထောင်တာပေါ့နော်နားထောင်ပြီးတော့ဘယ်လိုလုပ်ရမယ်ဆိုတာလေးဥစ္စာလေးကိုအကြံဉာဏ်လေးပေးတယ်ဒီပြဿနာလေးတွေဖြေရှင်းပေးတာပေါ့ဒါလေးတွေလုပ်ပေးတာပါအဲသူကတော့အစ်စ်ပေါ့နော်ကျွန်တော်တို့နေပြီးတော့ဒီဝက်ချံမှာသုံးရမယ်ကျွန်တော်တို့တချို့ PC လေးတွေရှိရပါကက်မီကယ်လေးတွေသူကတော့အဲ့အားလေးတွေနဲ့ထိပေါက်ထားတယ်နောက်သူကအစ်စ်ပေါ့သူအစ်စ်ထွက်ရှိထားတဲ့ဒီကျွန်တော်တို့တိုင်မောရေနောက်တီတီလို့ခွာတာပေါ့ကျွန်တော်တို့အဲ့အားနှစ်ခုကိုသူတို့ပေါက်ဆက်ထားတာလေးကျွန်တော်တို့တွေ့တယ်ပေါ့ဆိုတော့အဲ့ဒီကောင်ကတော့နေပြီးတော့ကျွန်တော်တို့ဒီဘက်ထရီရောပေါ့ဝက်ချံကတော့အဓိကဖြစ်တာတော့အကြောင်းအရာ၄မျိုးကြောင့်ဖြစ်တယ်ဆိုတော့ဒီဘက်တရီရကြောင့်ဖြစ်တာကလည်းအမျိုးတစ်ခုပါတယ်ပေါ့ဆိုတော့သူကအဲ့ဘက်တရီရကိုပို့ပြီးတော့တေးစီတွေပေါ့နော် inhibit လုပ်တယ်ပေါ့လေနော်အဲ့လေးကိုသူကပြောတာတွေ့ရပါတယ်ခင်ဗျအဲ့ပေါ့ဒီနေ့ကတော့ကျွန်တော်ကတော့အရေးပြားဆိုပေမဲ့ဝက်ချန်နဲ့ပဲပြောတော့ဝက်ချန်အကြောင်းလေးပဲပြောလိုက်တာပေါ့လေနော်ဆိုတော့ဝက်ချန်ကလည်းကျွန်တော်တို့စီမှာတော်တော်အဖြစ်များတယ်ခင်ဗျတကယ်တမ်းကတော့အရင်ကတော့ကျွန်တော်တို့စီမှာဝက်ချန်ကိုလက္ခဏာတစ်ခုလို့မမြင်ကြဘူးပေါ့မြန်ကြဘူးဟိုရောကဒီစကူကမသိခကြဘူးပေါ့တကယ်တမ်းဝက်ချန်ကလည်းတကဘာလို့ဖြစ်နေတဲ့ဥစ္စာပြောရမယ်ဆိုတော့ကျွန်တော်တို့ဒီအရေးပြားလူနာဖြစ်တဲ့ဥစ္စာမြန်မာပြည်မှာပေါ့နော်ဒီ research တွေလုပ်ထားတာလည်းရှိပါတယ်ဒီညာနဲ့ပတ်သက်ပြီးတော့ဆိုတော့50ရာခိုင်နှုန်းကျော်ကျော်လောက်ကဒီအရေးပြားပြဿနာ100ဖြစ်တယ်ဆိုရင်50ရာခိုင်နှုန်းကျော်ကျော်လောက်ကဝက်ချံဖြစ်နေတာကိုတွေ့ရတယ်ခင်ဗျပြီးတော့အဓိကလည်းသူကဘာဖြစ်လို့ဆိုတော့ဝက်ချံဖြစ်တဲ့အပြင်သူကဝက်ချံရဲ့နောက်ဆက်တွဲတွေပေါ့သူမှနေပြီးတော့အမာရွက်တွေကြံပေးတော့ဒီသူ့ရဲ့အားပါတော့ကျွန်တော်တို့ဟို confidence ကိုကျစေမယ်ဒါမျိုးလေးရှိရပါတော့ဆိုတော့ဒီဟာကြီးဝက်ချံဖြစ်တဲ့ဥစ္စာကိုလည်းကျွန်တော်တို့ကလိမ့်လို့မဖြစ်သင့်ပဲနဲ့တတိယရောက်ကုသဖို့အကြံဉာဏ်ပေးရှင်တွေပေါ့လေနော်ပြောပါဦးအဲ့ဒီနောက်မှာတော့ Thailand Research and Development Manager တူဖြစ်တဲ့ Wasu Bon မှလည်း Pons Anticlear ထုတ်ကုန်အစ်မပါဝင်တဲ့အစွမ်းထက်တဲ့ Thymodi Essence အကြောင်းကိုရှင်းလင်းပြသပေးခဲ့ပါတယ်ပရိသတ်များရှင် Pons ရဲ့ထုတ်ကုန်ပစ္စည်းအစ်စ်တမျိုးဖြစ်တဲ့ Pons Anticlear မျက်နှာသစ်စပြားနဲ့ဂျယ်စတဲ့ထုတ်ကုန်ပစ္စည်းတွေမိတ်ဆက်ပေးတဲ့အခမ်းအနားကိုကြည့်ရှုရင်ဘုဒ္ဓတရားစရာအကြောင်းအရာများရရှိစေမယ်လို့ယူဆမိပါတယ်ရှင်။ပရိသတ်များအတွက်နောက်လာမယ့်ရန်ကုန်မြင့်ကွင်းကျအစီအစဉ်ကနေပြီးတော့စိတ်ဝင်စားစရာပွဲအခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးသွားမှာမို့စောင့်မျှော်ကြည့်ရှုပေးဖို့ဖိတ်ခေါ်ရင်းဒီကနေ့အခမ်းအနားကနေနှုတ်ဆက်လိုက်ပါရဲ့ရှင်။